လမ်းလျှောက်ခြင်းလေ့ကျင့်အပါအဝင်ကိုလက်လှူရှာအကစားလေ့ကျင့်ခန်းပြုလုပ်ခြင်းတွေဟာကျန်းမာပျော်ရွှင်တဲ့လူမှုဘဝပုံစံတွေအတွက်အခြေခံအုတ်မြစ်တွေပဲဖြစ်ပါတယ်နှလုံးသွေးကြောဆိုင်ရာယောဂါတွေကင်ဆာယောဂါတွေနဲ့ဆီးချိုသွေးချိုယောဂါအပါအဝင်တခုကနေတခုကိုမကူးဆက်နိုင်တဲ့ယောဂါမျိုးစားတွေဟာကိုလက်လှူရှာမှုနည်းပါးခြင်းနဲ့ဆက်ဆက်မှုရှိနေတယ်လို့ ဒါပေမဲ့ဂျင်းလုံးလည်းပတ်စံလဲဈေးစကားလည်းတက်တာတယ်ပေါ့ဒီပြီးတော့အများကြီးလည်းလုံနေတာတော့လမ်းလျှောက်ချင်းပေါ့လမ်းလေးတော်တော်လေးလမ်းလျှောက်ချင်းဒီနေ့နေရတော့လမ်းလျှောက်ချင်းကိုကျွန်တော်အားပေးခြင်းဖြစ်ပါတယ်နောက်လေ့ကျင့်ခန်းတော့ဘယ်လေ့ကျင့်ခန်းဆိုလို့ရပါတယ်ဒါပေမဲ့ဂျင်းလုံးလည်းပတ်စံလဲဈေးစကားလည်းတက်တာတယ်ပေါ့ဒီပြီးတော့အများကြီးလည်းလုံနေတာတော့လမ်းလျှောက်ချင်းပေါ
So I don't say any kind of say like what. The Batman is here. Looking at the Chinese yoga, cargo jeans. The cargo jeans. Now tomorrow. กูเลี้ยงไม่ได้อ่ะกูไม่ได้อ่ะดารีเลยกากวยเดียวเลยทั้งหมดอย่างเลยสรุปก็เล่นดูชาลีจริงๆนี่กูลุกออกมาเป็นจังหวะที่เนี่ยที่มีอาบีเดียแล้วดูนี่เราเล่นชอบเชียงบ่ได้เล่าจ้ะชิจูตุยโยกากากวยในอ่ะชิจูโยกามีชีดีเลยดูดีอ๋อชีมีได้ดูดีอ๋อจ้าจังหวะถ้ากูเชื่อไม่เข้าจังหวะที่นี่ลุกออกมาเป็นจังหวะเลยชิจูตุยโยกาชิเก็บไปไหมเล่นชอบแต่ลีทากูเสื้อเสื้อเมียเมียพี่ลูกลากันไปเจ้ามาอีเนี่ยยืนยันแต่สาดเอาดีกู
people can lie at him Shibulu, Tomama Liga, Piawale. And yet, go and see to Peta, Saline Shiva. Damn it, Andy, the few side being lunch out dead to it. Now, Sasa, like you said, see you are Margin Mavani, Veroma, Deba. Mibana Une, a good Pitu Mava, see you do your yoga, Shinibi, see you do your yoga, Mio Libo, Queen Yanni be me. Yoga Pinai met Pumu Nita and Sadorio, cute side singing Nitangera Jow. At the Lizard Jolaretti, see you do your yoga, Pippo Kanaya Jimashida Jongo, Mayinga Kulupiaware. Ama ma miba na pazalo si jo shiye ama akule shiye ani lo chete deja ama sawi kare ya ama ga tu mia che pare lese kuda thama kuya kai no ama chenai je po mia de ani adwa jo mulo ama sawi kare ya ama gu ama chenai ne nyinyo de sa tau de le chen gan ni mian nan pyu myu ni thai ma de Sijo Dujo Yoga Shidure, Yoga Pipu, Queen Yamare Dureha, Kula Lusha, Leaching and Ego, Chain Didan Ubi, and Nezon Tinego, Minute Dose, Tabaku, Nezon Meaning as a Ya on Pulu Pidemare, Kula Lusha, Leaching and Epin, Nizin, Tola, Lusha Murimawa, Tata Jota, Lusha Tola, Nibime Suino, Sijo Dujo Yoga, Kondo Kawe, Tinin Tan and Elu, Pamaka, Doctor Utin Sula Gapiaware, Nizin Tola, Lusha Nide, Queen Nizin activities for daily activities, Male. တော်တော်လေးနဲ့တော်တော်ကြွကြွနဲ့လှုပ်ရှားမှုတွေများများလေးနဲ့ကျွန်တော်လှုပ်ကြမယ်ပေါ့။ဟာမကွေးတဲ့နေရာဆိုရင်ဈေးသွားတယ်ပေါ့။အာကားနဲ့သွားမယ်စား။ကျွန်တော်လမ်းလျှောက်ပြီးသွားလိုက်မယ်ပေါ့။ကျွန်တော်အထက်တွေပေါ့။အာဆင်းမြင်တက်တွေတက်တယ်။အထက်မြင့်တက်တွေတက်တဲ့ဒီမှာလေးတက်လောက်ဆိုရင်နှလုံးရောဂါမရှိတဲ့လူမျိုးပေါ့။ခြေထောက်တွေပါလေရောဂါမရှိတဲ့လူမျိုးဆိုခြေထောက်ပြည့်ပဲ၄က
ကျွန်တော်တို့ကလည်းအဲ့လိုနေ့စဉ်လှူရှားမှုမှာလည်းတော်တော်လေးလေးတွေ့ကြရနေဘူးလို့ရပါဘူး။ကမ္ဘာပေါ်မှာစီကျူသွေးကျူယောဂဖြစ်ပေါ်ခံစားရသူဦးရေဟာ1920ခုနှစ်မှာ132ရက်ရှစ်တန်းရှိခဲ့ရတာနေ2014ခုနှစ်ရောက်တဲ့အခါမှာတော့400နှစ်ဆက်နှစ်တန်းအထိတိုးလာတာကိုတွေ့ရပါတယ်။မြန်မာနိုင်ငံရဲ့စီကျူသွေးကျူယောဂဖြစ်ပေါ်မှုနှုန်းကိုမေးကြည့်တဲ့အခါမှာတော့ ကျွန်တော်တို့2020ခုနှစ်ကကျွန်တော်တို့ပြုလုပ်ထားတဲ့ကျွန်တော်ရှေ့တက်ကိုနှစ်နဲ့မြန်မာနိုင်ငံစေတူနာဦးစီးဌာနဘောလို့အောက်ပေါ်မှာဒီစေတူနာဦးစီးဌာနရဲ့ကျမကြီးအဖွဲ့ပေါ့ကျမကြီးဦးစီးဌာနကျွန်တော်တောင်းကြီးစင်ကာလလောက်ထားတဲ့ အသက်25နှစ်ပြီးတော့65လေးနှစ်ရွယ်ရှိတဲ့အတောက်population မှာကျွန်တော်10ဒသမ5ရာခိုင်နှုန်းလူဆယ်ယောက်မှာလူတရာမှာ10ဒသမ5ရာခိုင်နှုန်း12ယောက်နီးပါးလောက်ဖြစ်နေတယ်။အဲ့ဒီတိုင်းသာမူတည်ပြီးတွက်မယ်ဆိုရင်ဗမာကြီးမှာလောလောဆယ်ဆယ်မှာ2ဒသမ5သန်းလောက်စီးကျူးသွေးကျူးဖြစ်နေတယ်။စီးကျူးသွေးကျူးယောဂဖြစ်ပေါ်မှုနဲ့နောက်ဆက်တွဲဆိုးကျိုးဖြစ်ပေါ်ခံစားရမှုတွေကိုရောကြစေဖို့အတွက်
ါ